အမျိုးသားတို့တဲ့ရပါတီလာဘီအမျိုးသားတို့တဲ့ရပါတီလာဘီဒီသူတွေအမျိုးပါတာသာသနာကိုစောင့်ရှောက်ဖို့တာဝန်ယူထားတဲ့မဘာတာလို့ခေါ်တဲ့တန်ခါအဖွဲ့အစည်းနဲ့ပူးပေါင်းပြီးနိုင်ငံရေးတဲ့ကိုဘာသာရေးလူမျိုးရေးတွေတွတ်သွင်းပြီးထူထောင်ထားတဲ့အမျိုးသားတိုးတက်ရေးပါတီဟာပါတီထူထောင်တဲ့တပ်တန်း3လအတွင်းမှာပဲတမုံချင်းအင်အားကြီးမားလာပါတယ်။ဒီပါတီကိုမြန်မာသမ္မတဦးသိန်းစင်ရဲ့နိုင်ငံရေးအကြံပေးအငိမ့်စားစစ်မှုထမ်းဦးနေစင်လက်ကဦးဆောင်နေပါတယ်။ဦးဆောင်နိုင်တဲ့စွမ်းအားအထုတ်နိုင်တဲ့ဆွမ်းအားအဲ့ဒါတွေကိုညှင့်တင်ပြီးဖို့အတွက်အထူးပြုထားပါတယ်ပြည်သူတွေကရွေးချယ်တင်မြှောက်လိုက်တဲ့ပုံစံလေသူကိုစားပြုတဲ့ဒေသကိုအဲ့ဒီပုံစံလေကဘာမှလွတ်မပြေးနိုင်ဘူးကိုစားဘာမှမပြုတ်နိုင်ခဲ့ဘူးဆိုလို့ရှိရင်အဲ့ဒီပြည်သူတွေမှာအဲ့ဒီပုံစံလေကိုပြန်ရုပ်သိမ်းနိုင်ဖို့ရှိရပါမယ်မြို့သားအကျိုးစီးပွားကိုအဓိကထားမယ်ဆိုတဲ့ကြွေးကြော်သံတွေနဲ့သူတို့ရဲ့မြို့သားတိုးတက်ရေးပါတီဟာမြန်မာနိုင်ငံရဲ့သဒ္ဓဋ္ဌအင်အားအကြီးဆုံးနိုင်ငံရေးပါတီပါလို့မဘာသာအားကောင်းရာမွန်ပြည်နယ်မော်လမြိုင်မှာကြွေးကြော်ခဲ့ပါတယ်။လက်ရှိအာဏာရအစိုးရကိုပြောင်ပြောင်တင်းတင်းပဲထောက်ခံထားတဲ့ဒီပါတီဟာဘာသာကြားတွေကြီးစိုးသွားမယ်ဆိုတဲ့အကြောက်တရားပေါ်အခြေခံပြီးဘာသာရေးနဲ့မြို့သားရေးကိုလွတ်လပ်ရေးလို့ကာကွယ်စောင့်ရှောက်သွားမယ်ဆိုတဲ့မူဝါဒတွေတုံးပြီးရွှေကောက်ပွဲအောင်နိုင်ရေးအားတက်တရောဆောင်ရွက်နေပါတယ်အမျိုးဘာသာတာသနာစောင့်ရှောက်တာကိုအစွန်းရောက်တယ်လို့မထင်စေချင်ပဲဘာသာတာသနာကိုကဘာတီတရွေ့ဆက်လက်ရှင်သန်သွားဖို့စောင့်ရှောက်မယ်လို့အမျိုးသားတိုးတက်ရေးပါတီရဲ့လွှတ်တော်အမတ်လောင်းဦးအောင်ကိုကိုကဆိုပါတယ်ကျွန်တော်မျိုးသားတိုးတက်ရေးပါတီရဲ့ကျွန်တော်ဒီမှာပေါ်စီမှာလည်းပါပါတယ်ကျွန်တော်ရဲ့ပေါ်စီမှာကအမျိုးသားကျိုးစီးပွားကိုကျွန်တော်တို့ကကာကွယ်ပါမှာနောက်ပြီးတဲ့အခါကျတော့ဒီခုနည်းကိုအမျိုးဘာသာတာသနာကိုလည်းဒီပါတိုင်းရေးဆိုပြီးချင်းတဲ့ကျွန်တော်ကလွတ်လပ်ရေးကဲဆိုကာကွယ်မယ်ဆိုတော့ကျွန်တော်ရဲ့မူဝါဒတွေကျွန်တော်ချမှတ်တာရှိပါတယ်ခင်ဗျာဘာလို့ကျွန်တော်တို့ကဗုဒ္ဓဘာသာဖြစ်တယ်ဗုဒ္ဓဘာသာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ဒီခုနည်းကျွန်တော်ဗုဒ္ဓဘာသာတွေရဲ့အကျိုးစီးပွားကိုတော့ကာကွယ်ဖို့ဆိုတာကကျွန်တော်တို့မှာတောင်းရှိပါတယ်အမျိုးဘာသာတာသနာစောင့်ရှောက်တယ်ဆိုတာကဟိုတင်တဲ့အစွန်းရောက်တယ်လို့ထင်ကြပါမှာတော့ကျွန်တော်တို့ကအစွန်းမရောက်ပါဘူးကျွန်တော်ရဲ့ဘာသာတာသနာကိုဒီကျွန်တော်တို့ဒီခုနည်းမှာကဘာတီတွေ့ကျွန်တော်တို့ကဆက်လက်ရှင်သန်သွားဖို့အတွက်ကိုကျွန်တော်တို့ကကာကွယ်စောင့်ရှောက်မှာကိုပြောတာပါခင်ဗျဖွဲ့စည်းပုံအခြေခံဥပဒေအရဗုဒ္ဓဘာသာယဟန်တော်တွေဟာမဲပေးခွင့်မရှိသလိုရွေးကောက်တင်မြှောက်ခံပိုင်ခွင့်လည်းမရှိပါဘူးသူတို့ပါတီသားလွတ်တော်တဲ့ရောက်ခဲ့ရင်တန်ဃာတွေမဲပေးခွင့်ကိုကြိုးစားဖို့လည်းတရားဝင်ဆိုခဲ့ပါတယ်သူတို့ပါတီဟာတန်ဃာတွေကိုထောက်ပံ့ထားတယ်ဆိုတဲ့စစ်ဆဲချက်တွေကိုဦးနေစင်လက်ကဘယ်လိုတုံ့ပြန်ခဲ့သလဲမျိုးဆောင်ဥပဒေလို့ပြောတဲ့အခါမှာမူအဖင်ကတော့ဟာလာမျိုးဆောင်ဥပဒေကကျွန်တော်တို့ပါတီကပြက်ပြက်သားသားကိုထောက်ခံထားတယ်တခြားနိုင်ငံကလည်းသူ့နိုင်ငံသူ့လူမျိုးသူ့အကျိုးစီးပွားသူ့ဘာသာသာသနာပေါ်မှာအမည်အခေါ်အဝေါ်သာပြောမယ်ကာကွယ်ပေးထားတဲ့ဥပဒေတွေအပြည့်ရှိတယ်ဒါကျွန်တော်တို့နိုင်ငံကပြောရရင်တော့အတော်တော်နောက်ကျတယ်ဆိုတော့ကျွန်တော်တို့ကအခွင့်အရေးလို့ပြောတဲ့အခါမှာဘယ်အခွင့်အရေးလဲဘယ်နိုင်ငံဘက်ကကြည့်တဲ့အခွင့်အရေးလဲဒီနိုင်ငံဒီပြည်သူဆိုခဲ့လို့ရှိရင်တော့ကိုယ်နိုင်ငံကိုယ်ပြည်သူအပေါ်မှာပဲရပ်တည်ပြီးတော့ထောက်ခံဖို့ကောင်းတယ်လို့ကျွန်တော်ပြောချင်တယ်ကျွန်တော်တို့ဗုဒ္ဓဘာသာကိုယ်ကိုယ်တဲ့သူကတော့ကျွန်တော်တို့တန်ဃာတို့တွေကိုကျွန်တော်အထွတ်မြတ်ထားတယ်အယူသိပြီးတယ်အဲ့ဒါကလွယ်လို့ရှိရင်ကျွန်တော်တို့ကတီးတီးချာချာပေါ့ဗျာတန်ဃာတွေကိုထောက်ပံ့နေဆိုတာကျွန်တော်မရှိဘူးရှိခဲ့မယ်လို့ကျွန်တော်တို့ဆွဆွဲမယ်ဆိုရင်တသိပြပြပါလို့ကျွန်တော်ပြောရမှာပဲဟုတ်ကဲ့အမျိုးသားတိုးတက်ရေးပါတီဟာတိုင်းခုနှစ်တိုင်းအပြင်ရှမ်းမွန်ကရင်ကယားကချင်ပြည်နယ်တွေမှာပါလွတ်တော်အမတ်လောင်150ကျော်ဝင်ရောက်ရှင်ပြိုင်ဖို့ရှိပါတယ်သူတို့ပါတီဟာဘယ်လိုနည်းလမ်းတွေသုံးပြီးရွေးကောက်ပွဲအောင်နိုင်ရေးအတွက်ဘယ်လိုဗျူဟာတွေချမှတ်နေသလဲကျွန်တော်တို့ရောက်တဲ့ကာလနဲ့အခုလက်ရှိရှင်ပြိုင်တဲ့ကာလနဲ့ကအင်မတန်မှကပ်ရက်ရှိရယ်ပါတီကလည်းအစ်စ်ဆိုတော့ကျွန်တော်တို့မှာအရှင်ဦးဆုံးသူတည်တနာအရှင်ထုတ်တယ်ထုတ်ပြီးတဲ့အခါမှာကျွန်တော်တို့နောက်ထပ်မဟာပြီးတော့တစ်ခုအမိနဲ့ပါလို့လဲဆိုတော့ကျွန်တော်တို့ကအဲ့ဒီ data ကိုဟောပြောပွဲသွားတယ်ကျွန်တော်တို့နောက်ထပ်ကျွန်တော်တို့ရဲ့ကုစလေပေါ့နော်ကုစလေရဲ့ pamphlet လေးကိုကျွန်တော်တို့ဝေဟိုတချို့ရွာတွေဆိုရင်ပါတီတွေရှိရရွာတွေရှိတယ်ဒါပေမဲ့ကျွန်တော်တို့ဘက်ကဒီကျွန်တော်ကုစလေရဲ့ဟောပြောချက်တွေကျွန်တော်တို့ပါတီရဲ့ဒီမူဝါဒတွေအဲ့ဒီဥစ္စာတွေကိုတော်တော်များများလက်ခံကြတယ်
cenderung parti ga aku ga oh, mana tahu lah dah, lada lima sih dia dia, dah lada lima sih dia suami me, cenderung ni, tesis ni lu terus memihak apa no, cenderung lakukan dah, bau so cenderung ga, di tu dia ku, cenderung cuman ada muka dia dia, amnya di tu dia ku, dekat tu, dekat lu tu pun ada muka dia ni lepian tu jauh, cenderung ni tu dia, cenderung terus senpiar, terus pelbagai, terus lakukan dia, ayo. Aku lagi ni dah suruh, jangan nangji ni nak suruh je, jangan bawa mesuruh je, no. Aku jangan no 50-50 ke. Di sugan yang sablas plus jaga, kau akan bi dan yang riu jinnya kamu ni mahu aw, perlu cini mahu pipi, akan song kau pipi ni. Di sugan yang sablas. Maba tak apa ya, nangji ini mesti sign bulu. Bahuga tiawan cina tawi me, maba tak ya tu tiaw peria, parti dia tu mesuruh muri, sepi sini barai. Dari ha. มาบ่ตาพ่อยก็ตู้เดียวเช่นเล่าด่าลูเป็นลูกเวียนยิ่งเล่าตุยมาโรมีอุปการตาตาตนาสาวเฉยสุรีกางเส้นเอามาเป้ปาร์ตี้เรื่องเมทเทียมสุราเปียงเปียงเต็มเต็มเล่าหนีมาเร่ในงานยิ่งเนี่ยสีวายล็อกกามาเช่นเลนี่เรื่องอุนิจินเล่าการ์โรเช่นตัวด้วยปาร์ตี้กูทักคำมุยาบุเป็นลูกเลี้ยมเล่สุราตีนิบงมาเว่จันโอวันที่นี้เนี่ยสนิทเล่าเข้าไปเลย เปลี่ยนป้าโลกมาจันโอ้ยซาจูบีโลกด่ากันเนี่ยเสียชีวาบีจันโอ้ยลงงานดีอากูลงกูจันโอ้ยซีมาข้างเว็บมุไอ้ที่อัตตาปิญญาเนี่ยจันโอ้ยโลกป่าเลยไอ้เนี่ยเสียกาลามาลงงานที่คู่เวลาจันโอ้ยบริวอมยองบริวอมเลยบริวมหาวิทยาลัยสวีบีบริวอมเลยสัจจันโอ้ยตีป่าเลยแล้วจันโอ้ยรู้มาเลยจันโอ้ยอ่ะเชียงมีไอ้ตัวตัวป่าเลยเนาะตัวป่าเลยนั่นละมาซุ่นซุ่นนี่เวชนั่นละเนี่ยเดบะเราไปยานเลยไอ้เดียมาจันโอ้ยรู้ว่าบริวอมเลยส
ော်တို့အလားသရုတ်ထအကြီးဆုံးပါတီဆိုပြီးဖြစ်လာတာဖြစ်ပါတယ်။အော်ဒါကျွန်တော်တို့ရဲ့ပထမဦးဆုံးရွေးကောက်ပွဲဝင်တဲ့အတွေ့အကြုံလည်းဖြစ်တယ်။အဲ့ဒီအတွက်ကြောင့်မလို့တော့ကျွန်တော်တို့ကနေတော့ရာဂိုင်နှုန်းဘေး၍ဘေးမြဆိုပြီးတော့ကျွန်တော်တို့မျှော်မှတ်ထားတာမရှိဘူး။သို့တော်လည်းကိုယ့်အတွက်ချက်ထားတာတော့ရှိတာပေါ့ဗျာ။ဒါတွေကကြိုပြောလို့မကောင်းဘူးပေါ့။သို့တော်လည်းတစုံတရာရာဂိုင်နှုန်းတစ်ခုကတော့ကျွန်တော်တို့ပါသွားလောက်ပါတယ်။စစ်အာဏာရှင်တွေအောက်နှစ်ပေါင်း90ကျော်ကြာနိုင်ငံနဲ့ပြည်သူစည်ရင်မွေးတည်ခဲ့ရာကရုံးထွက်ဖို့အတွက်ဒီမိုကရေစီရေကျိုးပမ်းမှုဖြီးရှည်ကြီးဟာအခုတော့ပြောင်းလဲချိန်တန်ပြီဆိုတဲ့ကြွေးကြော်သံနဲ့အချိန်ရနေပါတယ်။ဒီအပြောင်းလဲကြီးကိုထိတ်ဆုံးကဥဆောင်နေတဲ့လူလူခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ဟာရန်ကုန်တိုင်းကော်မူးကနေရွေးကောက်ပွဲဝင်ပြိုင်မှာပါ။ဒီကော်မူးမြို့နယ်မှာအမျိုးသားတိုးတက်ရေးပါတီကနေဝင်ပြိုင်မဲ့အမတ်လောင်းဒေါ်ယူယူခိုင်ကသူတို့ပါတီကပြောတဲ့အပြောင်းလဲဟာအခြားသူတွေနဲ့တော့မတူဘူးလို့ဆိုပါရယ်မားတို့ကတခြားလူတွေလည်း change ကိုပြောတယ်မားတို့လည်း change ကိုပြောတယ်ဒါပေမဲ့အမတခုပြောချင်တာအမားတို့ရဲ့ဒီပြောတဲ့ change မှာတခြားလူနဲ့မတူတာစစ်မှန်သောဆိုတာပါတယ်စစ်မှန်သောအပြောင်းလဲတွေ့ဆိုတာပါတယ်အဲ့ဒါကဘာကိုပြောတာလဲဆိုတော့အပြောင်းလဲကိုလိုချင်တယ်ဆိုရင်ဘယ်လိုပြောင်းလဲမှာလဲလက်တွေ့ကြတဲ့ဟာကိုဖြစ်ရမယ်အဲ့ဒီတော့အမတို့ကတကယ်လက်တွေ့ကြတဲ့အတိုင်းကိုပဲသွားမယ်ခုလက်ရှိမားတို့နိုင်ငံမှာဖြစ်နေတဲ့အနေအထားစီမံခန့်ခွဲမှုညာနဲ့အတွက်ကြောင့်မလို့ဒီလိုတွေဖြစ်နေတယ်အဲ့တော့ဒီစနစ်ကိုမပြင်းမဲ့နဲ့နောက်ဘသူတက်လာတက်လာဒီတိုင်းပဲသွားအောင်ပါပဲအဲ့တော့အမားတို့ကြတော့အောက်ခြေရနေပြီးတော့ဖြစ်တဲ့အတိုင်းတော့အမားတို့ကလုံမယ်အမတ်တယောက်လွတ်တော်ရဲ့ရောက်သွားရင်အဲ့ရောက်တဲ့လွတ်တော်ရဲ့ကနေပြီးတော့တကယ်ဖြစ်တဲ့ဥပဒေတွေကိုပြဋ္ဌာန်းနိုင်အောင်လို့အမားတို့ကစ조사သွားမယ်ဆိုတော့အမားတို့ကအောက်ခြေရနေပြီးအပေါ်ပြန်တက်မဲ့သဘောမျိုးပေါ့နော်အမားတို့ကတကယ်လုံးလုံးမဲ့ပါတီအဲ့တော့အမားတို့ကတကယ်လှုပ်လှုပ်ခွင့်ရတယ်ဆိုရင်အပြောင်းလဲရစစ်မှန်တဲ့အပြောင်းလဲရကောင်းမွန်တိုးတက်အပြောင်းလဲရဖြစ်လာမယ်ဆိုတော့အမားတို့အာမခံနိုင်ပါတယ်အစိုးရမဖွဲ့နိုင်တဲ့ပါတီဆိုတာသူတို့နားလည်ပေမဲ့သူတို့ပါတီကအမတ်တယောက်လွတ်တော်ရဲရောက်ရင်ပဲဥပဒေတွေပြင်ဆင်ပြဋ္ဌာန်းနိုင်မှုတန်ဋိဌာန်ချထားပုံရပါတယ်ဒီပါတီဟာသမရဦးသိန်းစိန်ဦးဆောင်တဲ့အစိုးရအဖွဲ့နဲ့လုံးဝမသက်ဆိုင်ဘူးလို့သမရယုံကနေတရားဝင်ကြေညာချက်ထုတ်ထားတာပါဒါဆိုအမျိုးသားထုတ်တဲ့ရေးပါတီဟာရွေးကောက်ပွဲကြရင်ပါတီကိုပဲမကြည့်ဖို့နဲ့ပါတီကောင်းဆောင်ကိုပါကြည့်ဖို့လိုတယ်လို့ဘာကြောင့်ပြောနေတာလဲကျွန်တော်တို့ပါတီရအသက်ပါဆွဆွဲချင်းအမျိုးမျိုးနဲ့ခံရပါတယ်เนาะဒါပေါ်မှာလည်းကျွန်တော်တို့ကစူးစမ်းပြီးတော့ကျွန်တော်တို့ဒီအရေးတွေကိုလွတ်အောင်စူးစမ်းပါတယ်ဒီနေ့ဆိုရင်တော့လည်းဟာလာပြီးသွားပါပြီကျွန်တော်မေးချင်တာကဒီမိုကရေစီကိုအယောင်မဆိုးကြပါနဲ့ဒီမိုကရေစီကိုအဓမ္မမကျင့်ကြပါနဲ့ဒီမိုကရေစီကိုမှန်မှန်ကန်ကန်ကျင့်သုံးပါကျွန်တော်အဲ့ဒါပြောချင်တယ်နောက်တစ်ခါမေးပေးတဲ့ကိစ္စရပေါ့ဗျာပါတီတစ်ခုတည်းကြည့်လို့လည်းကျွန်တော်မရပါဘူးကောင်းဆောင်ကိုလည်းကြည်စင်ပါတယ်ပါတီလည်းကြည်စင်ပါတယ်လူအမျိုးမျိုးစိတ်ထူတွေဖြစ်တဲ့အတွက်ကြောင့်မလို့ကိုယ်စလဲဒီမှာလဲနေရာဒေသအသီးသီးကိုကိုးစားပြုတဲ့အတွက်ကြောင့်မလို့သူတို့လည်းစိတ်ထူတွေဖြစ်ပါတယ်
ိုစလဲလဲကြည့်တယ်မှာလေအဲ့တော့ကိုစလဲကိုလဲကြည့်ပါပါတီကိုလဲကြည့်ပါဦးဆောင်တဲ့သူကိုလဲကြည့်ပြီးတော့မှမျောမျောပြင်းပြင်းစင်စင်ချင်ချင်နဲ့ကျွန်တော်တို့မဲပေးကြပါလို့ဘာပဲဖြစ်ပြောနိုဝင်ဘာ၈ရက်နေ့ကြာရင်တော့ဝါရအတီတီအယူအဆွဲအတီတီစုပ်ကိုင်ထားကြတဲ့နိုင်ငံရေးပါတီတွေဟာမြန်မာပြည်သူတွေရဲ့ရွေးချယ်မှုကိုခံရတော့မှာပါအဲ့ဒီလိုရွေးကောက်ခံမှုအတွက်ဆောင်ကြည့်ရမယ်ပါတီတွေထဲမှာလည်းဦးနေစင်လက်ရဲ့ကနေတဲ့ဒေါင်းကိုတိတိချာချာဆောင်ကြည့်ဖို့တော့လိုနေပါတယ်အမျိုးသားတို့တည်းရဲ့ပါတီလာပြီအမျိုး